ကျွန်တော်တို့ကိုဗစ်ယောဂဖြစ်ပြီဆိုရင်ဘယ်လိုကုသမလဲကျွန်တော်ကပြောသလိုမျိုးကိုဗစ်ဖြစ်ပြီဆိုလို့ရှင် isolate လုပ်ရမယ်ဆိုတော့ဒါလူတိုင်းသိရှိသဘောပေါက်သွားပြီဖြစ်ပါတယ်တည်တန်းနေရမယ်ဆိုတာသိပြီဖြစ်ပါတယ်နောက်တစ်ခုကဘာလုပ်ရမလဲကျွန်တော်တို့ကိုဗစ်ဒီတုပ်ကွေးယောဂလက္ခဏာတွေလိုမျိုးပဲဖျားရနာစီချောင်းဆိုးတွေအကုန်ဖြစ်မှာပါအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဖျားလို့ရှင်အဖျားကျစေပါရာစီတမောကိုတိုက်ပေးလို့ရပါတယ်နာစီချောင်းဆိုးအတွက်ချောင်းဆိုးပျောက်စေတွေတိုက်လို့ရပါတယ်ချောင်းဆိုးပျောက်စေတောက်တဲ့အခါမှာတလိထွက်စေတဲ့ချောင်းကိုပို့ပြီးတော့တုံလုံးစော်ပေးတဲ့ဆေးမျိုးတွေထက်စားလို့ရှိရင်ချောင်းချောက်အတွက်တိုက်တဲ့ဆေးမျိုးတွေကပို့ပြီးတော့သူ့အတွက်ကိုဗစ်အတွက်သင့်တော်ပါတယ်ဒါပေမဲ့လည်းဆရာဝန်နဲ့တေချာညှိနှိုင်းပြီးတော့တိုင်ပင်ပြီးတော့မှကုသပါဘာဖြစ်လို့လဲဆိုတော့ကို့မှာရှိနေတဲ့လူတစ်ယောက်နဲ့တစ်ယောက်နဲ့ကတုံ့ပြန်ပုံချင်းမတူပါဘူးကို့မှာရှိနေရောဂါမူတည်ပြီးတချို့ကလည်းချွဲတားထွက်ပါတယ်တချို့ကချွဲမထွက်ဘဲနဲ့လည်းချောင်းချောက်ကြီးပဲဆိုးတတ်ပါတယ်အဲ့လက္ခဏာပေါ်မူတည်ပြီးကျွန်တော်တို့ပေးရတဲ့ဆေးကကွာခြားမှုရှိပါတယ်အဲ့တော့ကြောင့်မလို့တေချာတော့ဆရာဝန်နဲ့တိုင်ပင်ပါအဲ့တော့အိမ်မှာအဓိကဂရုစိုက်ကြည့်ရမှာကလူနာသည်အသက်ရှူနှုန်းခန္ဓာကိုယ်ရဲ့အသားအရောင်သွေးထဲကအောက်ဆီဂျင်ပမာဏပြီးရင်သူမောနေလားချောင်းဆိုးတာဘယ်လောက်လဲနောက်စဖြားတဲ့ရက်ကဘယ်နှရက်ရှိပြီလဲဒီအချက်တွေတေချာဂရုစိုက်ကြည့်ပြီးတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှကုသမှုကိုခံယူဖို့လိုအပ်ပါတယ်အခုဒီကာလအတွင်းမှာတယ်လီကွန်ဆော်တေးရှင်းတွေအများကြီးရှိနေပါတယ်ကျွန်တော်တို့ဆက်သွယ်ပြီးဖုန်းနဲ့အင်တာနက်ကနေဆက်သွယ်ပြီးတော့ကုသမှုခံယူလို့ရပါတယ်ကိုဗစ်ဒီဖြစ်ပြီဆိုတာနဲ့ငါအောက်ဆီဂျင်ရှူရတော့မယ်လို့စိတ်ထဲမှာမထားပါနဲ့အောက်ဆီဂျင်ဒီလိုမှရှူမှာဖြစ်ပါတယ်အောက်ဆီဂျင်မလိုပဲတော့မဟုတ်ပါဘူးလိုရင်တော့ကျွန်တော်တို့ပေးရှူမှာပါဒါပေမဲ့တချို့တွေကအောက်ဆီကိုဗစ်ဖြစ်ပြီဆိုတာနဲ့စိတ်ပူပြီးအောက်ဆီဂျင်တွေမရမကဝယ်တာရှိတယ်အဲ့တော့ကြောင့်မလို့အပြင်မှာအောက်ဆီဂျင်ပြတ်လက်တာတွေလည်းရှိတယ်တခြားသောနိုင်ငံကြီးအနောက်ရှက်တွေကြောင့်မလို့အောက်ဆီဂျင်ပြတ်လက်တာတွေရှိတယ်အဲ့တော့အဲ့ဒီခါမှာအောက်ဆီဂျင်မရဘူးဆိုရင်ငါအောက်ဆီဂျင်မရှိဘူးကိုဗစ်ဖြစ်နေပြီဒုက္ခပါပဲဆိုတဲ့စိတ်ကပို့ပြီးတော့ကိုယ်ကိုဆွဲချသွားပါလိမ့်မယ်အဲ့တော့အောက်ဆီဂျင်ရှိသည်ဖြစ်စီမရှိသည်ဖြစ်စီကိုဗစ်ကိုငါကောင်းသွားလိမ့်မယ်လို့ပဲစိတ်ထဲမှာယုံကြည်ထားလိုက်ပါဒါပေမဲ့ရေးကြည့်တာဒီအပြင်မှာဖြစ်ရှိနေတဲ့ online ပေါ်မှာတွေ့သမျှဆေးတွေရှောက်ပြီးတော့မတော့ပါနဲ့ online ပေါ်မှာဆေးတွေရှောက်တော့လို့ရှင်သိမှာပါဒါကျွန်တော်ရှင်းရှင်းပဲပြောတာပါ online ပေါ်မှာရှိနေတဲ့ဆေးတွေဒီ80ရာခိုင်နှုန်းအမှားတွေပါ20ရာခိုင်နှုန်းကသာလျှင်ကျွန်တော်တို့ယုံကြည်စိတ်ချရတဲ့ဆေးတွေဖြစ်ပါတယ်ဒါပေမဲ့အဲ့80ရာခိုင်နှုန်းဘာတွေလဲဆိုတာကိုမိတ်ဆွေတို့အလွယ်တကူမသိနိုင်ပါဘူးကျွန်တော်တို့ဆရာဝန်တွေတောင်မှအများကြီးဖတ်ပြီးတော့ဒီတခြားနိုင်ငံကနေပြီးတော့သုတေသနစာတမ်းတွေကိုယ်နိုင်ငံကသုတေသနစာတမ်းတွေဒါ WHO ကနေထုတ်ပြန်တဲ့ဟာတွေအဲ့ဒါတွေလိုက်ဖတ်ပြီးတော့မှဆေးတွေအမျိုးမျိုးအများအန်းပြောင်းလဲနေရပါအဲ့တော့မိတ်ဆွေတို့ကဒီလောက်အများကြီးမဖတ်အားပါဘူးမဖတ်အားပါဘူးနောက်ပြီးတော့ဖတ်ပြီးလို့ရှင်လည်းကျွန်တော်တို့မိတ်ဆွေတို့မှာသိနေတဲ့ဗဟုသုတနဲ့ကျွန်တော်တို့သိထားတဲ့ဟာเนี่ยကွာပါတယ်အဲ့တော့အလွယ်တကူနဲ့ကိုယ်ကျမ်းမာရေးကိုအလွယ်တကူမဆုံးဖြတ်လိုက်ပါနဲ့တေချာတက်သိနားလဲတဲ့လူနဲ့တိုင်ပင်ပြီးတော့မှဆောင်ရွက်ပါများသောအားဖြင့်တော့ COVID ဆေးတွေကိုကိုဖြစ်လို့ရှင်ကိုယ့်အနေကိုတောက်တာထက်စားလို့ရှင်ကိုမိသားစုထဲမှာတယောက်ယောက်ဖြစ်နေရင်ကိုကသွားညွှန်တာများပါတယ်ဘယ်သူနာမှတော့အင်တာနက်ပေါ်မှာပြန့်နေတဲ့ဆေးကိုကိုအတွက်ဆိုပြီးကိုယ်ဝယ်မတောက်ကြပါဘူးတော်ရုံတောက်တဲ့လူတော့ရှိနိုင်ပါတယ်ဒါပေမဲ့အများစုကတော့မတောက်ပါဘူးဒါပေမဲ့ဘယ်သူတွေကဘယ်လိုတိုက်လဲဆိုတော့ကိုမိသားစုတွေကတိုက်ပါတယ်ကိုမိသားစုတွေကကိုယ်ကိုကောင်းစေချင်လို့ပါဒါပေမဲ့ကိုကလည်းကိုမိသားစုတွေမှာတယောက်ယောက်ကိုဗစ်ဖြစ်နေရဆိုလို့ရှင်ဟိုဆရာဝန်ကောင်းတယ်စိတ်ထိုးပေးလိုက်တယ်တက်တာွားတယ်ငါလုပ်ပေးဦးမှာပဲဆိုတော့ဒါတော့စေတနာပါပဲဒါပေမဲ့စေတနာအမှားဖြစ်သွားရင်ကိုပဲခံစားရမှာပါအဲ့တော့မလိုအပ်ဘဲနဲ့အဲ့လိုမျိုးမလုပ်ပါနဲ့တေချာစနစ်တကျတက်သိနာလဲဆရာဝန်နေနဲ့တိုင်ပင်ပြီးတော့မှပဲကုသမှုကိုခံယူပါအိမ်မှာအဓိကစောင့်ကြည့်ရမှာကလူနာသည်မောနေလားကြက်နေလားနှကန်းနေပြာနေလားရုတ်တရက်ရင်ဘတ်အောင်နာမျိုးရှိသလားဒါလည်းအရေးကြီးပါတယ်ရုတ်တရက်ရင်ဘတ်အောင်နာမျိုးရှိလားလားနောက်ပြီးသွားလို့ရှင်ခြေလေးလက်တွေပြာနေလားအောက်ဆီဂျင်နည်းသွားလားလှုပ်လှုပ်ရှားရှားလုပ်ရင်အောက်ဆီဂျင်အရန်ကျသွားလားဒီချက်တွေပဲစောင့်ကြည့်ပါအဲ့တော့အရေးကြီးတာအဲ့ဒါပါဟိုတွေးကြရဆေးတွေကိုအလွယ်တကူမသုံးပါနဲ့အွန်လိုင်းပေါ်ကဆေးတွေရှောက်တော့လို့ရှင်သိမှာပါ